Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့လည်းခင်ဗျာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းက Lasho Yamaka ကို MNDA ဖွဲ့တွေတိုက်ခိုက်တုံးကပေါ့နော်ဒီဆရာဝန်တွေလူနာတွေကိုတုတ်တင်သွားတယ်ဆိုပြီးမှစစ်ကောင်စီဘက်ကဝါရဖြန့်ပြီးတော့ဒီစစ်တပ်ထောက်ခံလှုပ်ရှားမှုတွေလှုပ်ပြီးမှမင်းဆန္ဒပြရတယ်တွေ့ရတယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာတော့ဒီသူတို့ရဲ့စစ်တပ်စစ်ဆရာဝန်တယောက်ကပေါ့နော်မဟုတ်ပါဘူးဘယ်သူမှမတက်ပါဘူးကောင်းကောင်းဆောက်ရှောက်ထားပါတယ်ဆိုပြီးတော့တက်လာတဲ့အခါမှာသူတို့ရဲ့ဝါရဖြန့်မှုကြီးကဂွမ်းသွားတယ်ဆိုတာကိုသိရတယ်ပေါ့နော်အဲ့ဒီရဲ့သူဒီစစ်ဆရာဝန်တသက်ခံထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီဘိုးကြီးနေမျိုးစဉ်ဒီစစ်တုံးပန်းကိုတော့ရောက်ကြည့်ရှုပြီးမှမိကွန်းပြောတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရဖြစ်ပါတယ်နော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီလေဆောင်တဲကျော်မမင်းကိုကိုစီကဘယ်လိုဖိတ်ထားလဲဆိုတာကျွန်တော်ကြည့်ရဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အရင်ဆုံးခစ်တက်ကတက်လာတဲ့ဒင်းနှစ်ပုတ်ကိုတစ်ချက်လောက်တော့ကြည့်လာအောင်နော်တိမ်ပိုက်ခံလိုက်ရတာဟာတက်တွင်းဖရဲသည်လို့ခေါ်တဲ့လောက်ကောင်တွေကတစ်ဖက်အဖွဲ့ကိုတည်င်းပေးမှုကြောင့်ဆိုပြီးစစ်တပ်ရဲ့တက်တွင်းအစီရင်ခံစာတဲမှာပြော့ထားပြန်တဲ့အပြင်လောက်ကောင်ရှင်းလင်းရေးစီမံချက်ကိုဆောင်ရွက်ရမယ်ဆိုပြီးတော့ဗာစစ်ကောင်စီကအမိန်ပေးညွှန်ကြားထားပြန်တဲ့လို့စစ်တပ်တည်င်းရေးမိကရန်ကုန်ခေတ္တကိုပြောပါတယ်အဲ့ဒီလာရှုံမျိုးကအကြံဖက်စစ်ကောင်စီရဲ့တိုက်စစ်ဌာနချုပ်ကြီးကြားသွားတာဟာတည်င်းမလုံးကျုံပဲတက်တွင်းဖရဲသည်တွေကတစ်ဖက်ကိုတည်င်းပေးတဲ့အတွက်ဆက်သွယ်ရေးကွန်ရက်တွေကြိုးပေါက်တဲ့ဆိုပြီးအဲ့ဒီတက်တွင်းအစီရင်ခံစာမှာရေးထားတဲ့အပြင်တယန်းကနေစစ်တပ်အင်အား400လောက်တက်လာတဲ့စစ်ကူစင်ကြောင်းခြေမုံခံရတာဟာလေဖရဲသည်ရဲ့တရင်ပေးမှုကြောင့်ဆိုပြီးပြောထားပြန်ရုံနဲ့မကတိုင်းမှုနဲ့စစ်အရာရှိတွေအဖမ်းခံရတာဟာလေတရင်ကြိုးပေါက်မှုဆိုပြီးအဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားသေးတယ်လို့စစ်တပ်တရင်ရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်မလာတော့တော်တော်လေးကိုသိပြက်နေပါတော့အခုကသူများကိုလက်ညှိုးထိုးလို့မရတော့ကို့လူချင်းချင်းတွေလက်ညှိုးထိုးရတယ်တွေ့ရတယ်ပေါ့နော်အဲ့တော့ဘသူကဖရဲသည်ဆိုပြီးမှနာမည်တက်ခံဖမ်းခံအောင်လို့တော့မသိဘူးပေါ့နော်လက်ရှိမှာလေအကြံဖက်စစ်ကောင်စီကသူတို့ရဲ့လာရှုံမျိုးအခြေဆိုင်ရမခတိုင်းစစ်ဌာနချုပ်ကြီးကိုလက်လွတ်လိုက်ရပြီးတဲ့နောက်မှာပဲသူ့လက်အောက်ခံအမှတ်နှစ်ကစတာမှုဒုဗိုလ်ချုပ်ကြီးနိုင်နိုင်ဦးနဲ့ကကဆက်ညုံမှုဗိုလ်ချုပ်ရဲမြင့်နိုင်ဆိုသူတို့ကိုဖမ်းဆီးစစ်ကြောမှုတွေတက်ပြီးတယ်လို့လည်းသိရပါတယ်ဒါအပြင်အကြံဖက်စစ်ကောင်စီဟာသူတို့ရဲ့စစ်တပ်နဲ့ဝင်ကြီးဌာနတွေအတွင်းကလျှို့ဝှက်တဲ့တွင်အပြင်ကိုပေါက်ကြားအောင်လုပ်တယ်။ဖရဲသည်ရှာပွေဖော်ထုတ်ဖို့အတွက်လောက်ကောင်ရှင်းလင်းရေးစီမံချက်ဆိုပြီးချမှတ်ထားပြန်တဲ့အပြင်ဖရဲသည်ဆိုတဲ့စကားရဲ့အစားလောက်ကောင်ဆိုပြီးတော့သာသုံးနှုန်းဖို့ကိုလည်းအမိန်ပေးညွှန်ကြားထားပြန်တယ်လို့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်။တော်တော်လေးကိုတွေးပြန်နေပါနော်။ဘာတဆက်ထဲမှာပဲ။လာရှိုးစစ်စေးုံမှာလူနာတွေဆရာဝန်နဲ့သူနာပြုတ်တွေကို MNDAA ကပြစ်ခတ်တပ်ဖြတ်တာမျိုးမရှိတဲ့အပြင်ကဲထုတ်ပေးပြီးစေဝါကုသပေးတဲ့အတွက်ကျေးဇူးတင်တဲ့အကြောင်းကိုနောက်ထပ်စစ်ဆေးဆရာဝန်ကထွက်ဆိုထားပါသေးတယ်။ကဲနော်။ဒီမှာ MMDA ကဘယ်လောက်ထိပါနော်။ CA ပရိတ်ရဲ့ကျွေးပါလို့ဆိုကြည့်ပါနော်။ဘာဖြစ်လို့လဲဆိုတော့ဘောမရက်ကွက်မှာဒီဆရာဒီ live show မှာရှိဒီဆေးုံမှာရှိတယ်ပေါ့နော်။လူနာတွေနဲ့ဒီအမျိုးသမီးတွေဆရာဝန်တွေကိုပြစ်တတ်ပါတယ်ဆိုပြီးမှ live မှာသူတို့ဖွားနေပါနော်။အခုဒီမှာ MMDA ကဒါမျိုးကွက်တွေတိလုံးလို့ပေါ့နော်။ဒီမှာအဲ့ထဲကလူပဲသူတို့ဘက်ကလူပဲတက်တက်ခံခံလိုက်တာပေါ့နော်။ပြီးတော့ရောအကျန်းဖက်စစ်ကောင်စီကလာရှိုးစစ်ဆေးရုံမှာရှိတဲ့လူနာတွေဆရာဝန်နဲ့သူနာပြုတွေကို MNDAA ကပြစ်ခတ်တပ်ဖြတ်လိုက်တဲ့ဆိုပြီးနိုင်ငံတော်ဝက်မှာ MNDAA စန့်ကျင်ကန့်ကွက်ပွဲတွေပြုလုပ်ခိုင်းနေတဲ့အချိန် MNDAA ကဆေးရုံကလူနာတွေအားလုံးကိုပြစ်ခတ်တပ်ဖြတ်တာမျိုးမရှိဘဲတိုက်ပွဲတွေကနေကဲထုတ်ပေးခဲ့တဲ့အကြောင်းကိုလာရှိုးမျိုးစစ်ဆေးရုံမှာရှိခဲ့တဲ့စစ်ဆေးဆရာဝန်တဦးကထပ်မံထွက်ဆိုထားပါတယ်။ကြားတဲ့အတိုင်းပဲနော်။မနေ့ကသူတို့ဒီဘာလဲသူဆန္ဒပြတဲ့အဖွဲ့တွေပေါ့နော်။ဒီစစ်တပ်ထောက်ကဆန္ဒပြပြီးတော့ဒီ MMDA ကိုစန့်ကျင်ပါတယ်ဆိုရင်ပါဗောနော်ဒီသူတို့ရဲ့ lobby တွေကဝါဒဖြန့်နေတာတွေအားလုံးကဗောနော်အခုဂွမ်းသွားပြီဗောနော်ဘာဖြစ်လဲဆိုတော့ MMDA ကဒီလောက်မှမနှက်ဘူးဆိုသူတို့လည်းစစ်တိုက်မှာမဟုတ်ဘူးလေနော်နှက်လုံးလုံးပဲသူတို့လူတွေသူတို့ပြန်ပြီးမှအမှစကားတက်တေခန့်ခန့်လိုက်တာအားလုံးဂွမ်းသွားရောဗောနော်အခုဒီမှာဆိုလည်းသူပြောထားတယ်ဗောနော်လူနာတွေရောဆရာဝန်တွေရောအားလုံးသူနာပြုတွေရောဘာမှဟိုတက်ဖြတ်ခြင်းမရှိဘဲနဲ့ဆေးဝါးတော့ကုသပေးပြီးမှဗောနော်တတိယဆောက်ရှောက်ထားတယ်လို့သူတို့ဘက်ကလူကထုတ်ပြန်လိုက်တဲ့ခါကျမှခါကြတော့ဗောနော်သူတို့ဘက်ကလည်းဒီဝါရဖြတ်နေရတယ်အားလုံးကအမှားတွေဆိုတာကဘာတိသွားတာဗောနော်အဲ့ဒီလိုလာရှိုးစစ်စေးယုံကဒယန်ရစစ်သားတွေပါဝင်စစ်သားမိသားစုတွေဆရာဝန်တွေတူနာပြုတ်တွေပါမကြံအကုန်လုံးကို MNDA တပ်တွေကပြစ်ခတ်တပ်ဖြတ်တာမျိုးလုံးဝမရှိဘဲမမျော်လင့်ထားလောက်အောင်ဇေဝအစားတော့ဝစ်ထဲတွေကအစအကူညီပေးခဲ့တဲ့အတွက်ဂျေစုတင်ရှိတဲ့အကြောင်းကိုအဲ့ဒီစစ်စေးယုံကအယိုးတကူဆရာဝန်တူကနေဝန်ခံထွက်ဆိုထားပြီးဖြစ်တယ်လို့အခုလဲနောက်ထပ်စစ်စေးရှာဝင်တူကပါ MNDA ရဲ့သူတို့ကိုကူညီဆောင်ရှောက်မှုတွေစစ်စေးယုံကလူနာတွေရှာဝင်တွေတူနာပြုတ်အကုန်လုံးကိုပြစ်ခတ်တပ်ဖြတ်တာမျိုးမရှိဘဲကဲထုတ်ပေးခဲ့တဲ့အသေးစိတ်အကြောင်းအရာတွေကိုပြောပြထားတဲ့အပြင်ခွဲစိတ်ဖို့လိုတဲ့လူနာတွေကိုပါခွဲစိတ်ခံဝင်နိုင်အောင်အထိစီစဉ်ပေးတဲ့အတွက်ရှာဝင်တယောက်အနေနဲ့ MNDAA ကိုအရန်ကျေးဇူးတင်တဲ့အကြောင်းလဲပြောချင်ပါတယ်လို့
နောက်ထပ်စစ်ဆေးဆရာဝန်ကိုယ်တိုင်ဗီဒီယိုနဲ့တကွထွက်ဆိုထားပါတယ်ခင်ဗျာကဲမင်းအောင်လာရတော့ဂွမ်းပီးဂွမ်းပေါ့နော်ကဲအဲ့ဒီရဲ့ဆရာဝန်ရဲ့ထွက်ဆိုချက်ဗီဒီယိုဖိုင်လေးလည်းကြည့်လာအောင်နော်ကျွန်တော်ကတော့ဒီအဆံမေ2015ပတ်စဉ်2010ဝန်တယောက်ဖြစ်ပါတယ်ကျွန်တော်ကဒီလာလာရှုကိုတရားတက်ကမဟုတ်ပါဘူးဗျကျွန်တော်ဒီရွာကိုမိုင်းရဲ့တန်းမိုင်းရဲ့တန်းအဖွဲ့ရနေပြီးတော့မှရောက်ရှိမိုဘိုင်းတန်းအနေနဲ့ရောက်ရှိလာပြီးလာရှုရောက်ရှိလာတာဖြစ်ပါတယ်ကျွန်တော်ဒီကိုရောက်တဲ့ချိန်မှာကျွန်တော်တိုက်ပွဲတွေဖြစ်တော့ကျွန်တော်တင်းကတက်ကဖွဲ့တွေတန်းရရဖြစ်တဲ့အတွက်တရက်နေ့မှာလာရှုကိုတရားဆိုလူနာလေးပို့ဖို့ဆိုရောက်ရှိလာဖြစ်ပါတယ်ရောက်ရှိလာခြင်းမှာလဲလာချိုကိုရီးယားမှာလုံနာတွေဒါအများကြီးဖြစ်တဲ့အတွက်ကျွန်တော်ပူလုတ်ပိနေနေကျွန်တော်မိုဘိုင်းတင်းဖွဲ့ရဲ့တိုက်တိတ်ကိုလည်းကျွန်တော်ပြန်မသွားပြစ်တော့ပါဘူးပြန်မသွားပဲနေဆေးဥမှာကုလုတ်ပိနေပါတယ်ကုလုတ်ပိနေနေမှာအိုက်ဒီယက်နေကိုနေကင်းနှစ်နာရီလောက်ကြာမှာလက်နဲ့ချီလူလူနာဆောင်နေပေါ့လက်နဲ့ချီနှလုံးလောက်ကြာလာရှိကြာလာရှိပါတယ်ကြာလာရှိရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှိရအဲ့အစားတွေကထိရတန်ရတဲ့လူနာနဲ့ဒီလက်နဲ့ချီဆက်အကြောင်းထပ်ပြီးထိရတန်ရတဲ့အကျူရီးယားတွေရှိလာပါတယ်အဲ့ရှိလာဖြစ်တဲ့သူတို့အဖွဲ့တွေကိုကျွန်တော်တို့နောက်ကဘေးလွတ်ကနောက်ဆုံးလုံလုံစစ်ချက်နေရာကိုကျွန်တော်တို့တည်ယူပြောင်းပူဆောင်ပေးရင်းနဲ့မှာကုတာပေးဖို့တော့ပြောင်းရွှေ့ရလို့ပါတယ်အဲ့လိုလုပ်တဲ့ချိန်မှာကျွန်တော်ဒီအဆင့်ဝင်နေတော့ MND ရဲ့ဖွဲ့ရင်ဝင်လာပြီးတော့သူတို့ကလည်းတဆင့်ကျွန်တော်တို့လူနာတွေကိုလည်းမပြစ်ဘူးကျွန်တော်စေကုတာဘုတ်ပဲဆရာဝန်နဲ့ဒီကနာပြုဖွဲ့တွေကိုလည်းမပြစ်ပါဘူးသူတို့စီကိုဘေးလွတ်အောင်ပေါ်ပြပါမယ်ဆိုပြီးတွေးရှိပြီးတော့သူတို့ဖွဲ့ရင်နဲ့ကျွန်တော်လိုက်လာပါတယ်သူတို့ကလည်းကျွန်တော်တို့စေုံနဲ့မှကြံခဲ့လူနာတွေကိုနိုင်ငံတော်ဝန်ဝန်ကူညီတဲ့ပြီးတော့လူနာတွေကိုပြစ်ခတ်တာတွေတပ်ဖြတ်တာတွေလည်းကျွန်တော်တို့ကြားရတယ်မရှိပါဘူးအဲ့လိုလုံးခေါ်လာပြင်းအောင်မှကျွန်တော်တို့ဒီလူနာတွေရဲ့ကျွန်တော်စေကုတာတဲ့လုံးဝဆောင်းဝန်သူနာပြုအဖွဲ့တွေရောအကုန်လုံးကိုလုံလုံစိတ်ချတဲ့တနည်းကိုသူတို့ခေါ်ဆောင်လာပါတယ်ခေါ်ဆောင်လာပြီးတော့အဲ့မှာပဲကျွန်တော်တို့ကိုလိုအပ်တဲ့ကျွန်တော်တို့ဆေးဝါးကုသမှုတွေဆက်လုပ်နိုင်အောင်လိုအပ်တဲ့ဆေးဝါးတွေထောက်ပံ့ပေးတယ်ပြီးလူနာတွေနေလို့ရအောင်နေစရာနေရာတွေပြင်စားရတောက်စရာတွေအကုန်လုံးနဲ့ထောက်ပံ့ပေးထားပါတယ်ဗျထောက်ပံ့ပေးထားတာဖြစ်တဲ့အတွက်အကုန်လုံးလည်းပြောက်ပါတယ်ဒီအခုကျွန်တော်ခေါ်လာတဲ့လူနာတွေမှာလည်းတချို့အရေးတကြီးထပ်မံခွဲစိခံဝင်မှုရှိတဲ့လူနာတွေကိုလည်းသူတို့လောက်ပြီးခွဲစိခံနေပိုက်ထပ်ဝင်လာအောင်ကျွန်တော်ဒီအခွဲရလုံးဝစီစဉ်ပေးနေတယ်လို့ကျွန်တော်သိရပါတယ်အဲ့လိုမျိုးလောက်စီစဉ်ပေးရတယ်လို့လည်းသတင်းကြားဖြစ်တဲ့အတွက်ကျွန်တော်ဒီ MND အဖွဲ့ကိုလည်းလူနာတွေကိုကျွန်တော်လည်းချီးမြှောက်တင်လိုက်ပြည့်နော်ဟုတ်ကဲဒါကတော့တွေ့ရတိုင်းပါဘောနော်ဒီကြောက်ကြောက်လန့်လန့်နဲ့ပြောနေတာပေါ့ဘောနော်တကယ်ဝမ်းသာအားရနဲ့ပြောနေတာပေါ့နော်အဲ့တော့ဘာပူရအခွက်တွေအားလုံးကြိုတိပြီးသားပေါ့နော်အခုကတော့ဝမ်းသာပြန်ပြီနော်ဒီလက်ရှိသက္ကသစစ်ကောင်စီတက်မတော်ဘက်ကနေပြီးတော့ဖန်တီးရမိတဲ့တုံ့ပန်းအကျဉ်းသားလက်ထောက်ပြန်တော့ PNO လက်ထောက်ပြန်တော့ဟုတ်မြောက်တက်တာဇွန်နာမေကဥပ္ပေမျိုးစင်လို့ခေါ်တယ်လားတဲ့အကြောင်းရင်းကတော့ကျွန်တော်ကတနီတီဒါကလာဥစွေကောင်စီကခန့်ထားတဲ့မပြောင်းရင်းအစီမံစီမံဥစွေကော်မတီဆိုတဲ့ကော်မတီရဲ့ညွှန်ကြားမှုတာဝန်နဲ့ရောက်ရှိလာတာအဲ့တော့မျိုးတွေနဲ့ရဲဝဲရဲပဲစိတ်နဲ့လည်းပြောမယ်လက်ရှိတော်လိုင်းရဲကတောင်းရှိတဲ့ဒီမှုတယောက်အနေနဲ့လည်းပြောမယ်ပြီးတော့မျိုးနဲ့ဘဝတူနိုင်ငံသားတယောက်အနေနဲ့လည်းပြည်နာစကားတွေပြောမယ်ဒီဖြစ်စတာနားထောင်ဟုတ်လားနော်နောက်ပြီးပိုးတက်ပိုးဝညီကိုတွေနော်ခင်ဗျားတို့ကျွန်တော်တို့ကညီကိုမိသားစုကိုဦးဆုံးပြောချင်တာကခင်ဗျားတို့ကိုဒီလိုအခြေအနေနဲ့စကားပြောရတာကကျွန်တော်စိတ်ထဲမှာမကောင်းဘူးအခုချိန်မှာကျွန်တော်တို့တိုင်းပြည်ခင်ဗျားတို့ပိုးတိုင်းသားတွေနေတဲ့နေရာခရမ်းတိုင်းသားနေရာတိုင်းသားဒေသတွေကအနာရှင်စနစ်ကြောင့်အရန်နောက်ကျခဲ့တာသူမျိုးကျွန်တော်တို့အတူတကွသူမျိုးကြီးအလုပ်တွေလုပ်ရမယ့်အချိန်မှာအခုခင်ဗျားတို့ကျွန်တော်တို့ဒီလိုပွားနဲ့တွေ့ရတာစိတ်မကောင်းဘူးဒါပြုံးလင်းပြတာနော်ခင်ဗျားတို့ဒီလိုနဲ့နေရတာလဲပျော်နေမှာမဟုတ်ဘူးဆိုတော့ကျွန်တော်ပြောဆိုတော့အချိန်ဒီလေးလို့လက်ရှိအချိန်ဒီလေးလို့ကျွန်တော်တူချုံပြောပြမယ်ကျွန်တော်တို့တနိုင်ငံလုံးကမြူးတော်လိုင်းရေးဆိုတဲ့ခေါင်းစဉ်ဖက်စစ်စနစ်ခြေမုံတိုက်ခိုက်ရေးဆိုတဲ့ရည်ရွယ်ချက်တွေနဲ့အခု3နှစ်ကျော်ကာလမှာနိုင်ငံရဲ့ပြည်တော်စုနိုင်ငံရဲ့နေရာအနှံ့ဖက်စစ်အကြမ်းဖက်စစ်တပ်ကျွန်တော်တို့ပြောနေတဲ့ကျွန်တော်တို့ယုံကြည်ခဲ့တဲ့မြမတပ်မတော်ပေါ့ကျွန်တော်လည်းယုံကြည်ခဲ့ပြီးတဲ့မြမတပ်မတော်ဒါပေမဲ့တပ်မတော်ဟာတပ်မတော်အလုံးမလုပ်ဘဲနဲ့စစ်အာဏာရှင်တွေကသူ့ရဲ့ပုံစံစီပွားတစ်ခုတည်းအတွက်ကျွန်တော်တို့ရဲဘော်တွေကျွန်တော်တို့အော့ကီသတ်သားတွေကိုနိုင်လုံမင်းထက်နိုင်ကျင့်အုပ်ချုပ်ခဲ့ဟုတ်လားရဲဘော်တွေပြောဟုတ်ဟုတ်တယ်နော်မင်းတို့အရာရှိတွေမင်းတို့နိုင်ကျင့်တယ်ဟုတ်လားမင်းတို့ဘာမှမင်းတို့ခြေခံရပိုင်ခွင့်တွေမရဘူးမင်းတို့ခိုင်းတာပဲလုပ်ခဲ့ရဟုတ်တယ်မဟုတ်လားအဲ့တော့ပိုတန်နေလဲမတူလေသူတို့လူလူစုကောင်းစားဖို့တဲ့မင်းတို့အောက်ခြေတက်ဖို့ဝင်တယ်ကိုသူတို့ဟာနင်းပြားတွေနော်အောက်ခြေနင်းခြေခံတယ်လီကရစ်တွေသုံးချတယ်သူတို့တိတ်ပိုင်းတစုပဲကိုကျိုးစီပွားရှာစားကြကောင်းစားရင်သူတို့တေမတ်ကြည်မှမင်းတို့ဟုတ်လားအေးအဲ့လိုဖြစ်ခဲ့တော့စနစ်ကမှားယွင်းတယ်ဘာလို့တိဆောက်မယ်ဆိုတဲ့စနစ်ကနိုင်ငံဒီနိုင်ငံသားအားလို့ပအိုးလဲဒန်းတူခရမ်းလဲဒန်းတူပဲနော်ရှမ်းလဲဒန်းတူအင်းသားလဲဒန်းတူဘယ်သူကမှဘယ်သူတဲ့ပို့ပြီးတော့မုံမြက်ကြီးမြက်မနေသူတို့ဘယ်သူကမှလဲစင်ရလို့ဆိုပြီးတော့ပညာမတက်လို့ဆိုပြီးတော့မိန့်ကြပါမှာမဟုတ်ဘူး
နိုင်ငံသားအလုံးလူသားအလုံးဟာအတူတူပဲနော်ဘိုးကြောင်ဆန်းတို့ခစ်ကြရပြောပဲပြင်းတကြဗမာတကြဒီဥပမာတိုင်းပြောရင်တို့အလုံးအတူတူပဲနိုင်ငံသားအလုံးမိသားစုဝင်အလုံးတူတူဆင်းဝေးဖွားခဲ့တဲ့အမေချင်းမတူပေမဲ့တို့အလုံးကမျက်နှာပေါက်အပင်ပြင်ရအသေးရောအကုန်ရအတူတူတွေပဲဒီမိသားစုဝင်တွေဆိုတော့အလုံးငင်းငင်းချမ်းချမ်းနဲ့ပျော်ပျော်ရွှင်ရွှင်ကြီးကြီးလုံးလုံးတိုက်တိုက်ဝင်းဝင်းလွတ်လွတ်လပ်လပ်ဆက်ပြောကနော်လွတ်လွတ်လပ်လပ်နေခွင့်ရတဲ့စနစ်တစ်ခုရအောင်တို့အလုံးကြိုးစားနေမင်းတို့မလိုချင်ဘူးလားဘယ်လိုဆိုလွတ်လွတ်လပ်လပ်နေချင်တာလို့ဟုတ်တယ်မလားဘယ်သူကအချင်းချင်းကျုံနဲ့ဖက်ကပြီးပြီးအုပ်ချုပ်နှိမ့်ဆက်နှိမ့်ဆက်နေဘယ်လိုလိုချင်လဲမလိုချင်ဘူးအရာလည်းမလိုချင်ဘူးပိုလည်းမလိုချင်ဘူးအားလုံးကလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နေချင်ရတဲ့လူတွေအဲ့တော့လွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နေခွင့်ရတဲ့လူနေမှုစနစ်တစ်ခုပေါ်ပေါက်လာဖို့ဆိုတာကောင်းမွန်တဲ့နိုင်ငံရေးစနစ်ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်နော်ညတာတဲ့တရားတွေတရားဥပဒေနဲ့ရေးဆွဲထားတဲ့တရားစီရင်စနစ်ရှိမှအားလုံးကလွတ်လွတ်လပ်လပ်ဘေးကင်းကင်းပျော်ပျော်ရွှင်နေခွင့်ရမယ်အဲ့တော့ဖက်စစ်အာဏာရှင်ကျမ်းဖက်စစ်အာဏာရှင်ဆိုတာနှစ်ပေါင်း80လောက်ရှိပြီမြန်မာပြည်ကိုအုပ်ချုပ်ခဲ့တာမင်းမှုခဲ့တာငိုကြခဲ့တာနိုင်ကျင့်ခဲ့တာသူတို့ဖြည့်ဒီပိုင်းတစုပဲမတရားသဖြင့်ကြီးပွားချမ်းသာပါပြီးတီတီတာအားလုံးဆင်းရဲနေနေမှာဒုက္ခရောက်ခဲ့တာစနစ်ကြီးမားနေတယ်စနစ်ကြီးမားနေခဲ့တဲ့ဆိုတဲ့နေရာမှာအစနစ်မားကြီးကိုမားမှန်းမသိပဲဝင်လုခဲ့မှုတဲ့တုံးပါဝင်ကျွန်တော်တို့ရဲဘော်ရဲဘက်တွေအပါဝင်ဟုတ်လားကျွန်တော်တို့ကဒီကျွန်တော်တို့ကဒီစစ်တပ်ကြီးကိုဖက်စစ်တပ်ကြီးပြည်ပြီးတော့မဝင်ခဲ့ဘူးမလဲပတ်ခဲ့ဘူးသူဒီစနစ်ကြီးတည်တတ်နိုင်ပါမလားပြန်တော့အခုစစ်တပ်နဲ့ပေါင်းပြီးလောက်ပါမလားခင်ဗျားတို့ကမဝင်ခဲ့ဘူးဆိုရင်ဟုတ်နော်ကျွန်တော်ပြောတာကျွန်တော်တို့တွေအမှန်နဲ့တရားကိုသိရှိပြီးတော့တရားမျှတတဲ့ဘက်ကိုပဲအင်အားကြီးထွားပြီးတော့မှန်ကန်တဲ့အုပ်ချုပ်ရေးစနစ်နိုင်ငံရေးစနစ်ပေါ်ပေါက်လာအောင်လက်ရှိနေပြီးတော်လိုင်းကြီးကတိုက်ခိုက်တွန်းလှန်နိုင်ငံနေရာနဲ့မှာဖြစ်တယ်ချင်းချင်းပြောရရင်ခင်ဗျားတို့ကသတင်းမီဒီယာကြီးခွင့်ရှိမရှိတော့မသိဘူးမနေ့ညကလက်ရှိအကြမ်းဖက်အာဏာသိမ်းနော်ဖက်စစ်ခေါင်းဆောင်သူ့ကိုယ်သူယာယီသမတလို့ကြေညာထားတဲ့သမတယူတော့ယူမင်းအောင်လည်းမနေ့ကပြောတယ်ဒီဒီကနေပြောတယ်သူစစ်ရှုံးနေပြီဆိုတာဝန်ခံပါတယ်ဖက်စစ်စနစ်ကြီးကပြိုလဲတော့မယ်လို့စစ်ခေါင်းဆောင်ကိုယ်တိုင်ဝန်ခံနေတဲ့အချိန်မှာအခုကျွန်တော်တို့ဒီဘေးမှာတော်လိုင်းကြီးပြတာကရင်နီဒီနယ်ကိုဆက်လက်စီမံခန့်ခွဲအုပ်ချုပ်သွားမယ်ကရင်နီဒီရဲတပ်ဖွဲ့ထပ်ဖွဲ့ဝင်တွေလောက်စမကြလဲလောက်စီကန်းရှိလဲဘလောက်ထိဒီနိုင်ငံအနာဂတ်ကိုဥဆောင်စီမံခန့်ခွဲနိုင်စွမ်းရှိတယ်ဆိုတာပြသနိုင်မယ်เนาะဒါပေမဲ့ခင်ဗျားတို့စိတ်ထဲမှာတိမတ်ထားခင်ဗျားတို့လက်ရှိတာဝန်အရသူတို့ထုံအောင်ခါရပါမယ်ခင်ဗျားတို့ပြည်တံနေကင်းလို့ကြီးစီးသွားတဲ့ဒီနေ့တရားစီရင်စနစ်ကချမှတ်တဲ့ပြည်တံနေခံယူပြီးတော့ဒီနေ့မှာခင်ဗျားတို့ဟာနိုင်ငံသားတွေအဖြစ်လွတ်လွတ်လပ်လပ်ကျွန်တော်တို့သူတို့နဲ့အတူပြည်အောင်စုကြီးပြည်နယ်ကြီးပုံမျိုးတွေ့တဲ့အလုပ်လုပ်ကြရမယ်သူဖြစ်ဖြစ်ဟုတ်လားဟုတ်ပါရဲ့ဒါတော့ခင်ဗျားတို့ကိုဖက်ရှိအကြမ်းဖက်စစ်တပ်တွေအခုလက်ရှိအာဏာသိမ်းထားတဲ့ဆိုတော့ငမူးငယူတွေလူတွေရဲ့ရက်စက်တန်းကြုံမှုမျိုးလူမဆန်စွာနှိမ့်ဆက်မှုမျိုးတော့ဒီဘက်မှာလုံးဝမရှိဘူးလို့ပြောရုံဟုတ်လားဟုတ်ပါရဲ့ကျွန်တော်တို့ကလူမဆန်တဲ့အလုပ်ကိုလုံးဝမလုပ်ဘူးဘာကြောင့်မလုပ်လဲဆိုတော့လူမဆန်တဲ့လူတွေကိုတွန်းလှန်ပြီးတော့လူဆန်တဲ့လူတွေဖြစ်အောင်ကြိုးစားခြင်းနဲ့အစုဖွဲ့မှုတော့ကျွန်တော်တို့ကလူဆန်တဲ့လူကိုလူလိုတန်ဖိုးထားမယ်ဘယ်သူမှနိုင်ခြင်းနှိမ့်ဆက်မှုမပြုဘူးအာဏာရှင်စနစ်ကိုအပြီးတိုင်းအကျိုးနဲ့ဖျက်ဆီးဖယ်ရှားဖို့ကြိုးစားနေတာမို့လို့ကျွန်တော်တို့တွေကအာနာရှင်ဆန်တဲ့အပြုကိုကျွန်တော်တို့ပြုမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့တွေဒီစစ်တမ်းသုံးတရားတခံပြီးလို့လွတ်မြောက်သွားတဲ့ချင်းရဆပြီးတော့လူကောင်းသူကောင်းနိုင်ငံသားကောင်းဖြစ်အောင်ကြိုးစားရလိမ့်မယ်ဖက်စစ်စနစ်ဆိုတဲ့ဖက်စစ်စီရဲ့အာနာရှင်စီရဲ့အာနာရှင်လို့ရအာနာရှင်ရဲ့သွေးခွဲအုပ်ချုပ်မှုဒါမျိုးခင်ဗျားတို့လက်ထက်ခင်ဗျားတို့အဝင်းဝိုင်းခင်ဗျားတို့မိသားစုခင်ဗျားတို့ပိုးပြိုးသားကြအားလုံးရဲ့ဈာထဲမှာအာနာရှင်စနစ်ဆိုတဲ့အငွေ့အသက်နဲ့နေနေလေးမှမကျွင်းကြအောင်ကျွန်တော်တို့ပူပေါင်းပါဝင်ဆောင်ရွက်ဖို့လိုတယ်နားလည်လားဟုတ်ပြီကျွန်တော်တို့ဒီလိုထိုးထိုးဆက်ဆက်ခွင့်ရတဲ့တကြောင်ဝင်အဲ့ဒါပါလို့ဆိုတော့ကပြောပေါ့ပြောပေါ့တက်ကခုမှဆွေးရလို့ငါ့ကောင်ငါ့ကောင်ဒီကောင်တက်သိန်းတော့ငါ့ကောင်နှစ်ခါသိန်းရတယ်အပြန်လန်ချတာနှစ်ခါတော့အဲ့နှစ်ခါလုံးမှာပြည့်ရကိုရနှစ်ခါပေါ့အဲ့လိုဖြစ်ဖြစ်ချင်းနှစ်ခါလုံးမှာအဲ့နှစ်ခါလုံးမှာပထမတစ်ခါပေါ့ပြောတော့ပေါ့ခုမှတစ်ဖက်ဖွဲ့စီက MND ဘက်ကနေပေးတာထောင်းနဲ့ချီတယ်အဲ့ထောင်းနဲ့ခုံလေးပါတယ်ထောင်းနဲ့ချီတယ်ထောင်းချီတယ်ပြီးတော့ရပြီပရမန်ခောက်ကြတယ်ထောင်းလေးနဲ့ချီတော့ပေါ့ခောက်လာတယ်နှစ်ခေါက်ပေါ့ထောင်းချီမှာနှစ်ထောင်းလေးလောက်တည်တယ်နှစ်ထောင်းလေးကဒါတောင်းမှပဲဘာဖြစ်လဲဆိုတော့ရသေးလို့ဒေါ်နေဒေါ်နေထပ်ပြီးမလာရင်တော့ထင်ရလို့ထင်ရတယ်နောက်ထပ်လာတဲ့တစ်ခေါက်ကြတော့ပူတဲ့ပြန်နိုင်နေတာလူလိုက်ရပေါ့ဟာလူဆိုင်စစ်စစ်ကြီးကလားဟာပထမလူထောင်းသေးတော့နှစ်ထောင်းကြာနှစ်ထောင်းသေးပြီးတော့အဲ့လိုကိုယ်လည်းမင်းချာဆိုတော့ဘယ်ရလဲစစ်စစ်ကြီးမှလည်းမသိဘူးစစ်စစ်ကြီးဘယ်ရလဲပြောမယ်လူတွေပြန်ထပြီးတိုက်နေတော့အဲ့လိုတော့ဖြစ်ဟာမို့ပြောတဲ့စကားကိုကြည့်နော်လူတေတွေပြန်ထပြီးတော့တိုက်နေတယ်တထောင်တေနှစ်ထောင်လာတယ်ဆိုအောင်
ဒီနေ့ခင်က88ဆိုလေဒီယိုတရင်းစာနားအောင်နဲ့ခင်မဟုတ် ID ခင်ရောက်နေပြီကွာတော်လည်းမရှိဘူးတောင်းလည်းမရှိဘူးအပဘေးဘေးကမှီပြီးတိုက်တယ်သူတို့ပုံပြောမယ်ခင်လည်းမရှိတော့ဘူးသိလားဒီလိုခင်မာတော့လူ1000သိ2000မှီပြီးတိုက်တယ်ဆိုတော့ MNDAA တွေကဒါဆိုရင်ကိုဘွားလောက်တက်လာဟုတ်တယ်မလား MNDAA ကစစ်သားတွေကကိုတွေဘာပြောတတ်တယ်ဟုတ်တယ်မလားနောက်တစ်ခုရှိတာကMNDA 1000တည်တယ်ပထမတစ်ခါနောက်တစ်ခါ1000တည်2000တော့တည်တယ်ဆိုရင်ဓာတ်ပုံလေးတပုံတော့တော့မင်းတို့ဘက်ကပြန်နိုင်ရမယ်မင်းတို့မှလေချောင်းတွားနေတဲ့ရဟရင်တွေလေနေရှိတယ်ကွာဒီ information ရတယ်ဆိုရင်ဒီပုံတွေရဖို့အတွက်เนาะ video file တော့မပြပါနဲ့ MNDA 1000နဲ့ချီသေးနေတဲ့ပုံလေးတပုံတော့ထုတ်ပြပါပြမနိုင်ဘူးလားဘယ်ပြနိုင်လဲရှိမှမရှိတာပါကြတာလေဟာဗျောင်းလိန်ဗျောင်းစားပါကြတဲ့ကြောင်မျိုးမင်းဆိုတာအဲ့ကောင်ပဲဆန်နာထောင်ဒီကောင်ပါဖာကြမလဲလို့တဲ့အဲ့လိုကြီးတို့ဘက်ကအဲ့လိုရတယ်ဘယ်ရရတဲ့စိတ်ကြီးမှမသိဘူးဆိုတော့ခါကျွန်တော်ကအချားကြီးကလည်းစုံသားလိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီ statement ကြောင့်လည်းဒီနေ့ရနေစနေမှာအဲ့မှာတော့ပါပါတယ် MND ဒီတပေါင်းကျွန်တော်ကြားနေဘူးမှမပတ်ဘူးသိထားတယ်ဘာလို့လဲဆိုတော့အဲ့ဒီမှာစစ်ပွဲမှာဒီလာရှိုးကိုပုံပေါ်ကြတယ်လာရှိုးကိုမရလို့ရှိရင်တို့ပွဲပြီးတို့ဇာစိတ်သိမ့်နေအဲ့တော့ဘာလို့လဲဆိုတော့ကိုကိုကိုကန်ပွဲကတို့ရဲ့စစ်ပီကိုတုံးတယ်ကိုကန်နဲ့စစ်ပီအဲ့လိုမများဘူးကိုကန်ကိုယ်စီကိုတုံးတယ်လို့ဒီ BBL မောင်ဆောင်ခိုင်စီကိုတုံးမောင်ဆောင်ခကျတော့အညာဒေသကြီးရောဟိုကိုခေါ်တာအညာဒေသကြီးကိုရတဲ့ဒီသူစုဆောင်ထားတဲ့စစ်သားတွေကိုအဲ့ဒီကိုခေါ်ပြီးတုံးတယ်ဆိုတော့စသဖြင့်ဒါကိုဘုန်းဘောင်းဆက်လိုက်တဲ့ခါကျတော့ဒီရဲ့စစ်သားတွေအညာဒေသတွေအညာသားတွေအဲ့ဟိုလာရှုံမှာသွားပြီးတော့တည်ကြတာပေါ့လာရှုံတော့တည်ကြတာနိုင်တယ်ဆိုတော့ဒါဆိုရင်ဒီတော့ညာတက်ဘလို့စုလိုက်လဲပြီးတော့အဲ့ရွာကို15ရောက်အယောက်20 30အဲ့လိုစုကြတယ်ဆိုတော့အညာဒေသကလူဘလောက်ရှိရွာဘလောက်ရှိရွာဘလောက်တောင်းပတ်ချတယ်လို့ရှိတယ်အဲ့တော့ခင်ဗျတော့ကြည့်ပါအဲ့ရောဆီရောက်ပြရတော့ဆိုလူတွေအဲ့ဒီလူတွေကကချင်ပြည်တွေမှာလည်းရှိတယ်ရှမ်းကြောင်မှာလည်းရှိတယ်ပရင်ပြည်တွေမှာလည်းရှိတယ်အဲ့လူတွေကတော့ပြန့်ပြီးပြန့်လာပြန့်လာပြီးတော့အဲ့ဒီကစစ်တနန်းတင်ပြန်တဲ့တွေကတချို့ကလည်းအညာလေးတော့ပြန်သွားလည်းရှိတယ်ဆက်ပြောရရင်မောင်ဆောင်ဖက်ရဲ့ချိန်ဆက်နေဝင်သွားတဲ့လူတွေကမဲအောင်အဲ့ရစစ်ပြည်ကိုပုံပုံတော့ကိုကန်ချလိုက်ဒါပေမဲ့မောင်ဆောင်ခါတို့ဖွဲ့ကတော့သူတို့ရဲ့ BDL ယူနီဖောင်းကိုစစ်ပွဲတိုက်တဲ့ချိန်ကိုတုံးရအောင်လက်ပုံရတဲ့ချိန်နဲ့ချိန်တို့ရဲ့ကျန်တဲ့ချိန်ကစစ်ပွဲမတုံးအောင်အဲ့လို MMDA ဆိုယူနီဖောင်းကိုတိုက်ရတာဆိုတော့အခုအလန်တင်တော့လေ MMDA အလန်ပဲတင်ရဒီနေ့လာရှိုးရမကအီမှာအလန်နေတို့တင်ရတယ်တို့နိုင်ငံတွေကမှ MNDA အလန်ပဲတင်ပြောချင်တာ MNDA ကလည်းတရုတ်ဂျိုးစီးပွားကိုကျွေးကြော်ထားတဲ့ဖွဲ့စည်းတရုတ်ဂျိုးစီးပွားကိုကျွေးကြော်ထားတဲ့ MNDA ဖွဲ့ဟုတ်အခုမှမင်းတို့တရုတ်တွေဘာတွေဖြစ်နေအဲ့ဒီတရုတ်ကိုမင်းတို့ပဲနှဟုတ်ဘောရက်နေကြတာလေဟုတ်တယ်မလားမင်းတို့ပဲအဲ့ဒီမင်းတို့အဘတွေပဲအဲ့တရုတ်ပဲပြေးနေကြတာအခုမှ MNDA ကတရုတ်စီးပွားဘာညာအဂျိုးစီးပွားလာလုံနေတယ်ဟုတ်တယ်မလားဟမ်ဒီကအလန်တင်တော့လေ MNDA အလန်ပဲတင်တယ်မြန်မာနိုင်ငံအလန်မတင်ဘူးပြီးတော့ NGO အလားမတည်ဘူး PPL မောင်ဆောင်ခါအလားမတည်ဘူးအဲ့ဒါတကယ်ကိုကျွန်တော်ဗီဒီယိုပိုင်းတော့ကြည့်ဟုတ်တယ်လေ MNDA ရဲ့ဥဆောင်ပြီးတိုက်တာ MNDA ရဲ့စိုးမိုးနေပြီ MNDA အလားမတင်လို့မင်းမဲထမိန်စောက်ကိုတက်ချိတ်ကဘူးလားဟမ်ရှင်းရှင်းလေးပဲဟာယူ MNDA ရဲ့ဥဆောင်ပြီးတော့တိုက်တဲ့စစ်ပွဲ MNDA ရဲ့နော်စိုးမိုးတဲ့နေပြီအဲ့ဒီနေပြီမှာ PDF တွေဘယ်လိုမောင်ဆောင်ခါတို့အဖွဲ့တွေကဒါကမဟာမိတ်ဖြစ်နေပါဝင်တာရရတဲ့အကျိုးမြတ်ကိုဒီဘက်ကိုခွဲပေးတယ်ဒါနဲ့သူတို့စုံမှုဒေတာဖြစ်သွားတိုက်တာမဟုတ်ဘူးလေ MND ရဲ့စုံမှုဒေတာဖြစ်သွားတိုက်တာ MND အလံနဲ့တင်ပါဗောစပ်ပေါ်ရဲ့ဟမ်တပြုတ်ပြီးတော့ MND အလံလုံးဝဟို NUG အလံနဲ့မတင်ဘူးဒဲမောင်ဆောင်ကအလံနဲ့မတင်ဘူးမောင်ဆောင်က DBN နဲ့မတင်ဘူးနော်ခါမြန်မာနိုင်ငံအလံနဲ့မတင်ဘူးတရုတ်အကျိုးစီးပွားကိုမြန်မာနိုင်ငံအလံကပါတယ်ဟိုထမိန်တော့ပြောတာကသူတို့ရဲ့ MND အလံနဲ့တင်ကဲလာရှုမှာအဲ့ဒါဆိုတော့ပြောချင်ရချင်းသူတို့ကဒီကုတ်ကန်လာရှုဖွဲ့ကုတ်ကန် MND ဖွဲ့ရာသူတို့ရည်မှန်းချက်တခုခုရှိနေတယ်နောက်ပြမှာသူတို့ရဲ့ဒီ financial support tactical support နောက်က weapon တော့ support နဲ့နောက်ကဒီဒီဘာပေါ်လို့ဆိုတော့ဒီဘာပေါ်လို့ food supply ပေါ့အဲ့ဒီအဲ့အကုန်လုံးဟာဘယ်နေရာရည်လို့ဆိုမေးဖို့တော်တော်ကြီးကြီးမားမားကိုမေးရမေးဖို့ဖြစ်လာတယ်ဘယ်လိုတော်တော်ဟိုစိတ်ဝင်စားရင်ပိုကောင်းတယ်လူ line နဲ့အတုံးလို့ကတော့အဲ့တော့ရမခတော့နောက်ဆုံးတော့ကြာသွားတယ်ဒါပြောရရင်တမိုင်းတစ်လျှောက်လုံးမှာတော့ဟိုဦးမြောင်လည်းလက်ချက်ကြမှာပဲပထမဆုံးချိန်ပေါ့ဟာဦးမြောင်လည်းတက်မှာပထမဆုံးချိန်စောက်တော့မကြလို့ကြာတာလေမင်းတို့စောက်ဖို့စောက်တော့မကြလို့ရမခိုင်ကြာသွားတာလေတဲ့တော့ပါဆိုင်ရင်းကြပြောရဲဦးမနာမတွေ့ဘူးဦးလက်ချက်မှာတိုက်စစ်ဆက်ရုံတော့ပြုတ်သွားတာလေဆိုရင်ဦးမြောင်လည်းလက်ချက်မှာဆိုတော့ပေါ်လာမှာဒါကျွန်တော်ပြောရမလို့ဆိုင်ရင်းကြရင်အဲ့တိုင်းကြီးတာဘသူမှအဲ့တော့ခြံရင်းမဟုတ်ဘူးကျွန်တော်လည်းခြံရင်းမဟုတ်ဘူးခြံဆိုတော့လာရှိုးတိုက်စစ်ဆက်ရုံကြီးကိုကိုကန်တပုံတွေကတက်ပြီးတော့သိမ့်ပိုင်နိုင်ခဲ့ပါတယ်ဘသူလက်ချက်မှာလည်းဦးမြောင်လည်းလက်ချက်မှာပါလို့ယူမှာအဲ့တိုင်းကြီးပါဘူးဆိုတော့အဲ့ဒါကိုကျွန်တော်တမိုင်ကျွန်တော်တမိုင်မဟုတ်တော့ဆိုတော့ဒါလေးကစိတ်ဝင်စားမှုကောင်းတဲ့ကိစ္စလို့ကျွန်တော်ပြောချင်တာအားလုံးကြားတဲ့အတိုင်းပဲเนาะဒီကောင်တွေဖာကြချက်တာအဲ့တော့လက်ရှိဒီနေ့ခင်မှာတတိယမီဒီယာဆိုတာကနှစ်ဖက်တင်ကြမှာပဲเนาะဒါပေမဲ့လို့ကျွန်တော်တို့ကအခုတူပြောရတဲ့ MNDAA တွေ2000လောက်တေးတယ်ဆိုလို့ရှိရင်အနည်းဆုံးဓာတ်ပုံတစ်ပုံကတော့ထွက်ကမှာပဲဒီနေ့ခေတ်ကြီးမှာနောက်တစ်ခုက
လာရှိုးတိုက်တဲ့အချိန်မှာသူတို့ပြောသလိုနောက်ကိုဆုတ်သွားရဆိုလို့ရှိရင်အဲ့ဒီမှာဖမ်းမိတဲ့နော်ဒီစစ်ကောင်စီရဲ့တပ်ဖွဲ့ဝင်မိသားစုတွေစစ်ကောင်စီတပ်ဖွဲ့ဝင်တွေကဘာဖြစ်လို့ကြံပြခဲ့ရလဲအေးစေးသူတို့ဆုတ်ခွာသွားတယ်ဆိုလို့ရှိရင်ဒီစစ်သားတွေမိသားစုတွေကယ်ထွက်သွားရမယ်လေဟုတ်တယ်မလားသူတို့ခုမဲထားပေးခဲ့ရမယ်ဒီဌာနကြီးကိုပဲထားပေးခဲ့ရမယ်ဟုတ်တယ်မလားကိုယ့်လူကိုယ်ကယ်ထွက်သွားရမယ်အခုကယ်ထွက်သွားတာလက်ရှိတိုင်းငံထိတဲ့ဘယ်ဒေတာမှဖြစ်ဖြစ်ကယ်ထုတ်ခံထိတာမရှိဘူးနော်အဲ့တော့ကိုဖြစ်ကိုခံကိုလို့ယုံပြီးသွားမှာပဲနော်ရှင်းရှင်းလေးပဲမင်းတို့စစ်ခွေးတွေကအချင်းချင်းတောင်တစ္ဆာရှိတာမဟုတ်ဘူးဆိုတာဒါတက်တည်ပဲအဲ့တော့အမိတ်ပေးရင်ငါတို့ကတိုက်တာတယ်ဆိုရင်တော့တိလာမင်းတို့ကိုမေးပြကိုပြန်ပြီးတော့အိတ်လိုက်ပြီးတော့နော်အဲ့ဒါဆိုပိုကောင်းတယ်ဘာဖြစ်လို့ဆိုတော့အခုဒီကောင်နေနောက်တစ်ခုရှိတာကဒီနေ့သတင်းမီဒီယာခက်ကွာဟုတ်တယ်မလားဒီဒီသတင်းတစ်ခုကတေချာလာအခုသတင်းတစ်ခုတင်လိုက်တယ်အခုသူပြောတဲ့သတင်းဟောင်းလားမဟုတ်ဘူးလားလိုက်စုံစမ်းကြည့်လိုက်ရအောင်နော်လူ2000တေးတဲ့လူ2000တေးတဲ့အားနည်းနည်းနော်အားမဟုတ်ဘူးလာရှုံးမှလည်းအဲတက်ဆိုင်ရာတည်င်းနေရှိတယ်တည်င်းနောက်နေရှိတယ်ဝင်းနေနေရှိတယ်ပေါ်လာမှပဲလာရှုံးဒေတာကန်နေတည်းရှိတယ်ဟဲ့ဟုတ်လားဟဲ့လှမ်းချိတ်လိုက်ရုံပဲလိန်လို့မရဘူးလိန်လို့မရပဲနဲ့ကြောင်လိန်နေတာဒီကောင်လေးတို့အောက်တန်းသားတွေပဲရှိတယ်ဒါကြောင့်မို့လို့ဒီကောင်ဘာဒီကောင်နာမည်ကြော်မျိုးမင်းမလားကြော်မျိုးမင်းလို့မခေါ်နဲ့ကြောင်မျိုးမင်းညောင်ညောင်ညောင်နဲ့ချက်អော်တဲ့အဆင်ပဲရှိတော့တယ်သိလားနော်ဟဲ့အောင်ကြောင်မျိုးမင်းမင်းတည်င်းဌာနမှလေမလုံနဲ့ဒီလားခိုးဆောက်တင်းပြောဒီဆောက်တင်းပြောပြီးတော့လေပေါက်ပန်း40လောက်ပြီးတော့တည်င်းဌာနအမိမခံနဲ့တည်င်းဌာနဆိုတော့တန်ဖို့မဲ့လို့မင်းတို့အောက်တန်းသားတွေနဲ့တည်င်းဌာနဆိုတာနဲ့မတန်လို့ဒီလားနော်ကိုကိုဟိုဟိုဘက်လိုလိုဒီဘက်လိုလိုစိတ်ဝေးသီးလို့ဟိုဘက်ပြေကဒီဘက်ပြေကပြောချင်တာတွေပြောလက်ရှိဘောထဲမှကျင်တယ်မအမှလည်းတောက်တယ်ဟုတ်တယ်မလားအဲပထွေးကိုလည်းမကြိုက်ဘူးမကြိုက်တာကိုလည်းပြောမရဘူးဦးမင်းအောင်ကြီးလက်ထက်မှာရမခါကြီးပါဝါတာလို့ပါလို့ဒါတော့ဦးမင်းအောင်တပိုင်းမှာစောက်သုံးမကြတာစောက်သုံးမကြတာဒဲပြောပေါ့မင်းတို့မပြောရဘူးမလားအဲအဲ့လိုတွေစဉ်းစားကြည့်မင်းတို့အားပေးတဲ့အဖက်ချမ်းကမှားတာအောင်မှားတယ်လို့ပြောခွင့်မရတဲ့အချမ်းနော်အဲ့ဒါကိုဆက်ပြီးတော့မင်းတို့လိုက်လိမ့်နေမယ်လိုက်ညာနေမယ်ဆိုရင်မင်းတို့ဘဝနေဝင်ချိန်လုံးဝမနာဘူးချိန်တယ်သိလားကြောင်မျိုးမင်းနော်ငါပြောတာမှတ်သွားပြီးဟုတ်ကဲ့နောက်ဆုံးအနေနဲ့လေတော်အားကြီးလို့ငါစားချစ်တာချစ်အားကြီးလို့လက်ဆောင်လေးတစ်ခုပေးရှင်တယ်ဓမ္မနော်လက်ဖက်ကလေးနော်ဒီလက်ဖက်ကလေးကတော့ငါတို့ရုံးမှမွေးထားတဲ့စုပ်ဖွားလေးရဲ့လက်ဖက်လေးပဲသိလားတောင်ယိုးမင်းတောင်ယိုးမင်းဗယံပဒါတွေပြောပြီးဘောမှတာတော်အားကြီးတဲ့တော့ခွေးလက်ဖက်ကလေးဆူချလိုက်ပါလေလို့နော်ကြောင်ရင်ပြောလိုက်ပါတောင်ယိုးမင်းကိုကိုစီကခွေးလက်ဖက်လေးဆူချလိုက်တယ်လို့နော်ရုံးမှလာယူလို့ကိုစီတို့ရဲ့ Union Brother PSC နောက်ရဲ့ရုံးမှလာယူလို့တောင်မျိုးမျိုးသတင်းပါလိုက်ပါနော်ဒီမှာတူတော့ခွေးလေပတ်လေးတင်ထားတယ်သိလား